ေစုတော်ခံစားရတဲ့ကျွန်တော်တို့အရောက်စီရဲ့အတ္တအားဖြင့်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုတည်တည်ပြုနေတဲ့တည်တည်ခံနေဖြစ်ပါလေ။ဒါဒီအကြောင်းလေးကိုပြောချင်တာဖြစ်ပါလေ။ပထမကျမ်းပိုက်ရေးထားတာတော့ကောရိန္သုပထမဆောင်15ငယ်90မှာတမန်တော်ရှင်ပေါလုပြောတဲ့စကားလေးကဒီနေ့ကျွန်တော်တို့အရောက်စီတိုင်းယုံကြည်သူအရောက်စီတိုင်းနဲ့လည်းပဲအင်မတန်ကိုက်ညီပြီးတော့မှယေရှုတော်ခံစားရတဲ့သူများတည်တည်ဖြစ်နေကြတဲ့အကြောင်းကိုသူကဖော်ပြထားတာဖြစ်တယ်။ငါဒီအထက်ကဘုရားသခင်အသင်းတော်ကိုညှင်းဆဲသောကြောင့်အညံ့ဆုံးသောတမန်တော်ဖြစ်၏။တမန်တော်ဟုခေါ်ခြင်းကိုမခံတိုင်းတို့တော်လည်းဘုရားသခင်ယေရှုတော်အားဖြင့်သာငါဖြစ်သည့်အတိုင်းငါဖြစ်၏။ငါခံရသောယေရှုကိုလည်းအကျိုးမဲ့ခံစားရသည်မဟုတ်။အခြားသောတမန်တော်အပေါင်းတို့ထက်ငါသည်တာ၍စူးစမ်းခြင်းကိုပြု၏။ထို့သို့ဆိုတော့လည်းငါစူးစမ်းသည်မဟုတ်။ငါနှင့်အတူရှိတော်မူသောဘုရားသခင်ယေရှုတော်သည်စူးစမ်းတော်မူ၏တမန်တော်ရှင်ပေါလုရဲ့တက်တာကတကယ်ကိုထူးခြားတဲ့တက်တာလို့ပြောရမှာဖြစ်ပါတယ်အသင်းတော်ကိုညှင်းဆဲတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ခရစ်တော်ယေရှုဘုရားကိုမုန်းတီးတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ခရိယန်တွေကိုဖန်ဆီးနှိပ်စက်ညှင်းဆဲတပ်ဖြတ်တဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်ပြောမယ်ဆိုရင်တော့တမန်တော်ဆိုတဲ့နာမည်ကိုတော့မခံထိုက်ဘူးလို့သူကဒီလိုပဲဝန်ခံပါတယ်ဒါပေမဲ့သူကပြောတာကဘုရားသခင်ရဲ့ယေရှုတော်အားဖြင့်ငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတာယေရှုတော်အားဖြင့်သူ့ရဲ့အခြေအနေကိုဘုရားသခင်ကိုယေရှုတော်ချီးမွမ်းပြီးသူဖော်ပြတာဖြစ်ပါတယ်သူလှုပ်ဆောင်တဲ့အရာအားလုံးကသူလှုပ်ဆောင်တာမဟုတ်ဘူးသူ့ရဲ့အထက်မှာရှိတဲ့ဘုရားသခင်ရဲ့ယေရှုတော်ကလှုပ်ဆောင်နေတယ်လို့ဒီလိုပြောတာကိုကျွန်တော်တွေ့ရှိရတယ်အဲ့တော့တမန်တော်ရှင်ပေါလုသူလှုပ်ဆောင်တဲ့အရာအားလုံးကသူလှုပ်တာမဟုတ်ဘူးဘုရားလှုပ်နေတယ်လို့ဝန်ခံနေခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာယုံကြည်သူရဲ့တော်ဘုရားရဲ့ယေရှုတော်ကိုခံစားရပြီးတော့ကျွန်တော်လှုပ်ဆောင်နေတဲ့အသင်းတော်တာဝန်ဒါနာပြုခြင်းတာဝန်เนาะအစေခံခြင်းတာဝန်ဒီအရာတွေအားလုံးကယေရှုတော်ခံရတဲ့ကျွန်တော်တို့ကကျွန်တော်ရဲ့အထင်းမှာရှိတော့ဘုရားသခင်ကလှုပ်နေတယ်လို့ပြောတဲ့အခါမှာကျွန်တော်တို့အင်မတန်ကြီးမားတဲ့ခွန်အားကိုဖြစ်စေတယ်ဒီနေ့ဒီသူဖတ်သွားတဲ့ကျမ်းပိုက်လေးထဲမှာကျွန်တော်တို့ကိုအကြီးမားစွာခွန်အားပေးတဲ့မေခွန်၅ခုသူကဒီမှာဖော်ပြထားတာကျွန်တော်တို့လှုပ်တာမှုဖျားလှုပ်ခြင်းအားဖြင့်ကျွန်တော်တို့အတွက်ခံစားရတဲ့ကောင်းကြီးမင်္ဂလာနဲ့အောင်မြင်ခြင်းနဲ့တက်တည်ဖြစ်နိုင်တဲ့အကြောင်းကိုသူကလို့ဖော်ပြထားတာကိုကျွန်တော်တို့တွေ့ရှိရတယ်။ယောမဝန်စာအခန်းကြီး၈တစ်ခုလုံးကိုဖတ်လို့ရှိရင်အင်မတန်မှတချို့ဒီဓမ္မပညာရှင်ဓမ္မပါရဂူတွေကပြောတာကျမ်းစာတအုပ်လုံးရဲ့အနည်းချက်ကအဲ့ဒီထဲမှာရှိတယ်ယောမဩဇာ၈မှာယောမဩဇာ၈ကဘုရားသခင်ရဲ့ယေရှုတော်တက်တဲ့အကြောင်းကိုဖော်ပြထားခြင်းဖြစ်တယ်။ဆက်စပ်ခြင်းကလေးကသူကပြောလဲဆိုတော့ခရစ်တော်ကိုယုံကြည်တော်သူများသူ၌ပျက်စီးခြင်းဆုံးရှုံးခြင်းစီရင်ခြင်းမရှိတော့ဘူး There's no condemnation those who believe Jesus ခရစ်တော်ကိုယုံကြည်ပြီးတဲ့အခါမှာနောက်ထပ်စီရင်ခြင်းမရှိတော့ဘူးဆိုတာကိုစပြီးတော့39ခုတူရေးထားတဲ့အချက်မှာတကယ်ယေရှုတော်ကဘာလဲဆိုတာကိုအဲ့ဒီမှာကောက်ကောက်ကွန်းကွန်းမြင်ရတာကိုကျွန်တော်တို့တွေ့ရှိရတယ်။အဲ့တော့ယောမဝစာရှိကဘုရားသခင်ရဲ့ယေရှုတော်အကြောင်းကိုဖော်ပြထားတယ်ဘုရားသခင်ရဲ့အပြစ်လွတ်ခြင်းယေရှုကိုဖော်ပြထားတယ်အသက်တာတစ်ခုလုံးကပြောင်းလဲခြင်းအသက်တာကိုဖော်ပြထားတာကိုကျွန်တော်တို့တွေ့ရှိရတယ်အဲ့တော့ယေရှုတော်နဲ့တကယ်ပြည့်ဝတဲ့အကြောင်းเนาะအသက်တာကိုခရစ်တော်အားဖြင့်ရရှိတဲ့အကြောင်းကိုသူကအဲ့လိုဖော်ပြထားတာဒါတော့တမန်တော်ရှင်ပေါလုလိုပဲကျွန်တော်တို့အယောက်စီတိုင်းကခရစ်တော်အားဖြင့်ယေရှုတော်အကြောင်းကယ်တင်ခြင်းကိုရပြီးတဲ့လူတွေဖြစ်တဲ့အတွက်သူပြောတယ်လို့ပဲသူခံစားတယ်လို့ပဲကျွန်တော်တို့လည်းပဲထပ်သူထမ်းမြခံစားเสียအကြောင်းရှိတယ်ဆိုတာကိုပြောချင်တာပါအဲ့တော့သူကမေခွန်း၅ခုနဲ့ဖြည့်ထားတာဖြစ်တယ်အဲ့ဒီမေခွန်း၅ခုဒီကိုတစ်ခုချင်းကျွန်တော်ဖတ်ပြီးတော့ပြောပြပါမယ်ပထမမေခွန်းကဘာလဲဆိုရင်အောင်မြင်ခြင်းအတွက်အောင်မြင်မှုစိတ်ချရခြင်းအတွက်ဖြစ်ပါတယ်ယောမဩဇာ8:37မှာသူဖြစ်၍ဤအရာများသူ၌အဘယ်သူပြောเสียရှိသည်နည်းတဲ့ဖိယန်သခင်ဒီငါတို့ပြဲ၌ရှိလျင်အဘယ်သူဒီငါတို့တစ်ဖက်၌နေနိုင်မနည်းတဲ့ဒါဒီမေခွန်းကဖိယန်သခင်ငါတို့ဘက်မှာရှိရင်ဟိုဘက်မှာဘယ်သူနေနိုင်တယ်လဲစိန်ခေါ်တဲ့စိန်ခေါ်တဲ့သူရှိမလားငါတမန်တော်ရှင်ပေါ်မှာဒီအကြောင်းကိုပြောတဲ့ခါမှာဖိယန်သခင်ကကျွန်တော်တို့ဘက်မှာရှိရင်တခြားဘက်မှာဘယ်သူမှမနေနိုင်ဘူးဆိုတော့အဲ့ဒီစိတ်ချရမှုကိုသူကရေးထားတာဖြစ်တယ်ဆိုတာကိုပြောချင်တာဖြစ်ပါဒီချမ်းမကလူတိုင်းလဲဖတ်ဘူးတဲ့အရာဖြစ်ပါတယ်ဘသူမှတခြားမှာနေနိုင်မဘူးနေနိုင်ပါတယ်လို့ပြောတဲ့လူလဲရှိရင်ရှိမှာမတမ်းတကယ်တမ်းနေလို့ရှိရင်လဲအဖြေကတော့ကျွန်တော်တို့ပဲအောင်မြင်ခြင်းကိုရမှာဘာဖြစ်လို့လဲဆိုတော့အကုန်လုံးကိုတန်းတဲ့နေဖျားသခင်ကကျွန်တော်တို့ဘက်မှာရှိတယ်
အဲ့တော့လူတွေမတတ်နိုင်ဘူးစာသမဏေကတတ်နိုင်မလားစာသာကကျွန်တော်ကိုတိုက်ခိုက်ပြန်တဲ့သူလာနေတာဖြစ်တယ်စာသာကကျွန်တော်ကိုတိုက်ခိုက်မယ်မင်းတို့ဘက်မှာဖျားရှိပြီမယ်ဖျားတစ်ဖက်မှာငါရှိနိုင်တယ်ဆိုတော့စာသာကတစ်ချိန်လုံးကျုံဝါပြီးတော့မှတိုက်ခိုက်နေတဲ့စာသာဖြစ်တယ်အဲ့တော့ဒီမိဂုံကိုကြည့်တဲ့အခါမှာစာသံကတစ်ဖက်မှာနေတယ်ဆိုရင်ကျွန်တော်တို့ရှုံးမလားသူနိုင်မလားเนาะကျွန်တော်စဉ်းစားစရာတွေရှိလာတယ်ဒါပေမဲ့ဒီယောမရှစ်ကိုဖတ်တဲ့အခါမှာကျွန်တော်တို့ရဲ့ခွန်အားနဲ့စာသံနဲ့တိုက်မယ်ဆိုရင်တော့ဘယ်တော့မှနိုင်မှာမဟုတ်ဘူးစာသံတိုက်ခဲ့တဲ့ကျွန်တော်တို့ကကျွန်တော်တို့အထက်မှာခရစ်တော်ယေရှုဖျားဖျားသခင်ရှိတဲ့အတွက်ကျွန်တော်တို့ပဲနိုင်မှာဖြစ်တယ်အဲ့တော့အောင်မြင်ခြင်းကရာဂိုင်းနှုံးပြည့်ဖြစ်တဲ့ဆိုတဲ့အကြောင်းကိုတမန်တော်ရှင်ပေါ်လို့ကဒီလိုပေါ်ပြထားတာဥပမာအဖြစ်ဒီဟေရှာယ41ငယ်734မှာဗာယူထားလဲဆိုတော့တင်ဤဘုရားသခင်သာဝရဘုရားကမစိုးရင်နဲ့ငါမဆမဲဟုတင့်ကိုဆိုလျက်တင်ဤလက်ရာလက်ကိုကင်မယ်ဘုရားသခင်ကဂတိပေးထားတယ်မစိုးရင်နဲ့เนาะတင့်ကိုငါမဆမဲတင်းရဲ့လက်ရာလက်ကိုငါကင်ထားမယ်ဆိုတော့ဘုရားသခင်ကကျွန်တော်ဘက်မှာရှိတယ်ကျွန်တော်တို့ကိုမဆမ်းမယ်ကျွန်တော်တို့ရဲ့လက်ကိုကင်ထားတဲ့ဘုရားဖြစ်တဲ့အတွက်စိုးရင်ဆရာမရှိဘူးရန်သူကိုစိုးရင်ဆရာမရှိဘူးလို့ဘောပြတာပို့ပြီးတော့နဲ့ရှမ်းတယ်သူကဘာပြောလဲဆိုအိုးတီကောင်ရာကုတ်အမျိုးငယ်ဤတည်းလားမစိုးရင်နဲ့တဲ့ငါဒီတင့်ကိုမဆတော့သူဖြစ်၍တင့်ကိုရွေးနှုတ်တော့သူဖြစ်ဤတည်းလားအမျိုးတိုင်းတန်ရှင်းတော့ဘုရားဖြစ်သည်ဟုသာဝရဘုရားမိန့်တော်မူ၏အဲ့ဒီထက်မှစိတ်ဝင်စားစရာကောင်းတာပါလေဆိုတီကောင်ရာကုတ်ယာကုပ်ကိုတီကောင်လို့ခေါ်တာယာကုပ်ဆိုတာဣသေလကိုပြောတာယာကုပ်ကနေဣသရေလနာမည်ကိုရပြီးတော့ဣသေလလူမျိုးဣသေလနိုင်ငံဖြစ်လာတယ်ဒါပေမဲ့ဘုရားသခင်ကသူတို့ကအင်အားကြီးမားတယ်လို့ဘုရားမပြောဘူးတီကောင်လောက်ပဲဘုရားသခင်ကသူတို့ကိုထားတာယာကုပ်ကလည်းတီကောင်ဣသေလလူရတဲ့တီကောင်ပဲလူမျိုးငယ်တဲ့ဒီနိုင်ငံကတီကောင်ပဲဒါပေမဲ့မစိုးရင်နဲ့မစိုးရင်နဲ့လို့ပြောတာဘာဖြစ်လို့လဲဆိုတော့တီကောင်ဖြစ်တဲ့အတွက်ဘာမှလည်းမလုပ်နိုင်ဘူးစစ်လည်းမတတ်နိုင်ဘူးဘာခွန်အားမှလည်းမရှိဘူးသူများရံဖြစ်လို့ရှိရင်တက်နေလို့ရှိရင်ကြည်သွားဖို့ပဲရှိတယ်ဒါပေမဲ့မပူနဲ့မစိုးရင်နဲ့တဲ့ဤတည်းလားလူမျိုးကစင်ဖြစ်တယ်ဒါမှမဟုတ်ကြားဖြစ်တယ်ချင်းသေးဖြစ်တယ်ဆိုရင်သူတို့စမှာခွန်အားရှိတယ်မင်းတို့ရှိတဲ့ခွန်အားနဲ့ဘုရားသခင်ခွန်အားနဲ့ပေါင်းပြီးရင်တော့အာရတ်တွေအီဂျစ်တွေတော့အကုန်လုံးနိုင်မှာပေါ့နော်ဘုရားကအဲ့ဒါမလို့ခြင်းဘူးမင်းတို့ရဲ့ခွန်အားလုံးဝမလို့ခြင်းမင်းတို့ကအရှင်သေးလို့မဟုတ်ကြားလည်းမဟုတ်စင်လည်းမဟုတ်မင်းတို့ကတီကောင်ပဲဘာမှမလုပ်နိုင်တဲ့တီကောင်ဒါပေမဲ့ရန်သူအားလုံးကိုနိုင်ဖို့ရန်အတွက်ငါအာမခံတယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကိုယ်တိုင်တိုက်မှာတီကောင်ကဘာမှလုပ်စရာမလိုဘုရားသခင်အနောက်ကွင်းနေလိုက်သွားရုံပဲအဲ့ဒါကိုပြောတာဘုရားသခင်ကငါတို့ဘက်မှာရှိရဆိုရင်ကျွန်တော်တို့ကတီကောင်ဘာမှမတတ်နိုင်တဲ့တီကောင်မှာခွေးတန်းလောက်ပဲဖြစ်တယ်ဘာမှကျွန်တော်တို့မလုပ်နိုင်ဘူးဒါပေမဲ့ကျွန်တော်တို့နိုင်မယ်ဘာဖြစ်လို့လဲကျွန်တော်တို့ဘက်မှာနေပြီးတော့စစ်တိုက်ပေးမဲ့သူကဘုရားသခင်ဖြစ်တဲ့အတွက်ဘုရားသခင်ကငါတို့ဘက်နိုင်ရှိနေတခြားတစ်ဘက်မှာဘယ်သူနေနိုင်မလဲဆိုတဲ့ဂျုံဝါတန်မိကုံးကိုစာတန်ကိုကျွန်တော်တို့ရဲရဲမင်းနိုင်တဲ့ယုံကြည်စိတ်ချရမှုအပြည့်အဝဒီမှာရှိတယ်ဆိုတာကိုပေါ်ပြချင်တာဖြစ်တယ်ဘုရားသခင်ကျွန်တော်တို့ဘက်မှာရှိတယ်တခြားဘက်မှာဘယ်သူမှမနေနိုင်ဘူးကျွန်တော်တို့ကတီကောင်ပဲဖြစ်ဖြစ်ခွေးလေးခွေးတန်းပဲဖြစ်ဖြစ်ဘာမှမလုပ်နိုင်တဲ့ဒုက္ခတိတာဒုက္ခတာပဲဖြစ်နေဖြစ်နေကျွန်တော်တို့ပဲနိုင်တယ်ဘုရားသခင်ကကျွန်တော်တို့ဘက်မှာရှိတဲ့အတွက်အဲ့ဒီစိတ်ချရမှုအောင်မြင်ခြင်းစိတ်ချရမှုကိုပေးတာဒုတိယမိကုံးကသူပါမေးလိုက်လို့ဆိုတော့ကောင်းကြီးမင်္ဂလာစိတ်ချရခြင်းအတွက်ကိုမေးတဲ့မိကုံးဖြစ်တယ်ရှင်း28 30နှစ်မှာမိမိသားတော်ယင်ကိုမနှမျောပဲငါတို့ရှိသမျှအဖို့အလွန်ကစွန့်တော်မူတော်သူသည်တဲ့သားတော်နေတဲ့ကွာခတ်သိမ်းတော့အရာတို့ကိုငါတို့အားမပီးပဲအဘယ်တို့နေတော်မူမီနီးတဲ့ကျွန်တော်တို့ကိုကောင်းကြီးမင်္ဂလာဆစ်ချစွာရမယ်ဆိုတဲ့ကောင်းကြီးမင်္ဂလာဒါကိုပေါ်ပြနေခြင်းဖြစ်တယ်ရှင်ပေါ်လူကတကယ်ယုတ်တိပေရနော်ယုတ်တိရှိရှိပြောနေတာဖြစ်တယ်ဘာဖြစ်လို့လဲဆိုဘုရားသခင်ကသူ့ရဲ့သားကိုကျွန်တော်တို့ကိုပေးတယ်ဆိုရင်သူ့ထက်သူ့ထက်မြတ်တာမရှိဘူးသူ့ရဲ့သားတော်ထက်မြတ်တာမရှိဘူးဒါပေမဲ့သူ့ထက်မြတ်တဲ့အရာမရှိတဲ့ဘုရားသခင်ကခရစ်တော်ကမမြတ်တဲ့အရာတွေကိုတောင်းရင်မပေးဘဲနေမလားတဲ့သူကတကယ်ယုတ်တိဆန်ယုတ်တိကြတယ်ဆိုတာကိုပြောချင်တာပါအမြတ်ဆုံးမှုတောင်ပေးတယ်ဆိုရင်မမြတ်တဲ့အရာကတော့ပြောတော့ပြောမလို့အကုန်လုံးပေးမှာပဲခရစ်တော်ကတောင်ပေးတယ်ဆိုရင်ဂျာနဲ့အရာကိုမပေးဘဲမနေဘူးဆိုတာเนาะအဲ့ဒါကိုကျွန်တော်ပေါ်ပြချင်တယ်သူရဲ့ဘုရားသခင်ကသူရဲ့အချစ်ဆုံးသားတော်ကိုတောင်ပေးတဲ့အတွက်ကြံတဲ့အရာကိုမပေးဘဲမနေဘူးဆိုတာဒါက
ယုတ်တိပိဒါနဲ့ကြည့်တဲ့အခါမှာဒါလည်းမှန်တာပဲဟုတ်တာပဲလို့ကျွန်တော်ပြောစရာရှိတယ်ဒီချက်သူကအစ်စ်နေများပါတယ်သူကသူ့ရဲ့အချစ်ဆုံးသားကိုပေးတဲ့အခါမှာအသက်စသေးပြီးတော့မှပေးတာအဲ့ဒီသားတော်ကရှင်ပြန်ထမြောက်လာတဲ့သားဖြစ်တယ်အဲ့တော့အဲ့ဒီရှင်ပြန်ထမြောက်လာတဲ့သားစီမှာရှိတဲ့ကောင်းကြီးမင်္ဂလာတွေကိုအားလုံးကိုကျွန်တော်ရမှာဖြစ်တယ်ခရစ်တော်အားဖြင့်စည်၍မကုန်နိုင်သောယေရှုတော်ကျေဝါချမ်းသာခြင်းကိုရမယ်ဆိုတဲ့ဂတိပေးထားတာဖြစ်တယ်။ဘုရားသခင်ကသူ့ရဲ့သားကိုကျွန်တော်တို့ကိုပေးလိုက်တယ်။ကျွန်တော်တို့အတွက်သူအသက်စသေးပြီးတော့တည်တယ်။အဲ့ဒီကနေရှင်ပြန်ထမြောက်လာတဲ့အခါမှာကျွန်တော်တို့အားလုံးကခရစ်တော်၌ရှိသောကျေဝါချမ်းသာခြင်းသာဝရအသက်စုယေရှုချစ်ခြင်းမေတ္တာစိတ်ချခြင်းတီးခံခြင်းအောင်မြင်ခြင်းဘုရားမျက်နှာရခြင်းကောင်းကင်နိုင်ငံရဲ့အမွေအဲ့ဒီအရာအားလုံးကခရစ်တော်အားဖြင့်ကျွန်တော်တို့ရမှာဖြစ်တယ်။အဲကြောင့်ဒီအတွက်ပူဇော်မလို့မစိုးရိမ်နဲ့သားတော်ကူတောင်ပေးတဲ့ဘုရားသခင်ကသားတော်တော်တန်ဖိုးမရှိတဲ့အရာတွေအားလုံးကိုလည်းပေးမှသေချာတယ်ဆိုတော့အဲ့ဒီဂရုတော်ကိုပေးတာဖြစ်တယ်။နောက်တစ်ဆင့်နဲ့ရှိုင်းတာကဘာလဲဆိုရင်ဘုရားသခင်ကသူ့ရဲ့သားတော်ကိုပေးတယ်ဆိုတာကကျွန်တော်တို့တောင်းလို့ပေးတာမဟုတ်ဘူးလူတွေတောင်းလို့ပေးတာမဟုတ်ဘူးလူတွေအားလုံးကအပြစ်ရှိတယ်။အဲ့ဒီအပြစ်ကြောင့်မလို့အားလုံးကငရဲကိုရရမယ်။ဘုရားသခင်ကလူတွေကိုငရဲတဲ့မရောက်စေချင်တဲ့ချစ်ချင်းမေတ္တာကြောင့်မလို့သားတော်ယေရှုကိုလောကကိုပေးတာကျွန်တော်တို့ကတောင်းလို့ရတာမဟုတ်ပေးတာမဟုတ်လူတွေကမတောင်းချင်အပြစ်ထဲမှာပဲပျော်ပြီးတော့သားတော်လာရင်တောင်မှထွက်ပြေးချင်တဲ့လူတွေအသက်ပြတ်ချင်တဲ့လူတွေပဲရှိတယ်ဘုရားသခင်ကချစ်လွန်းလို့သားတော်ယေရှုကိုပေးလိုက်တာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့တမန်တော်ရှင်ပေါလုပြောတာကသူ့မတောင်းဘဲနဲ့သားတော်ကိုတောင်းပေးတဲ့ဘုရားသခင်ကခရစ်တော်ကိုယားပြီးတော့သူ့တောင်းတဲ့အခါဘုရားသခင်ကမပီးပဲနေမလားတဲ့တကယ်ပဲနဲ့ဆိုင်တဲ့အရာဖြစ်ပါတယ်နော်ဘုရားသခင်ကကျွန်တော်တို့မတောင်းမဲနဲ့သားတော်ကိုပေးလို့ရှိရင်ကျွန်တော်ယုံကြည်သူဖြစ်လာပြီးတဲ့အခါမှာသူ့ကိုဆုတောင်းတဲ့အခါမှာသာ၍ပေးမှာဖြစ်တယ်မပေးပဲမနေဘူးဆိုတာအဲ့ဒါကိုဖော်ပြထားတာကျွန်တော်တွေ့ရတယ်ဘာဖြစ်လို့လဲသူ့ရဲ့သားသမီးဖြစ်သွားတယ်သားသမီးတွေရဲ့တောင်းတဲ့ဆုယေရှုကတေချာပေါ့ပြည့်စုံမယ်ကောင်းကြီးမင်္ဂလာပြည့်စုံတော့ဘုရားသခင်ကပေးမယ်ဆိုတာအဲ့ဒါကိုကျွန်တော်တို့တွေ့ရှိရပါတယ်အဲ့တော့ဘုရားသခင်ကသားတော်ပေးတယ်ဆိုတော့နောက်တာပို့ပြီးတော့နေဆိုင်လာတဲ့အဆင့်ကိုစဉ်းစားတဲ့အခါမှာသူ့ရဲ့သားတော်ကိုပေးတဲ့အခါမှာလွယ်လွယ်နဲ့ပေးတာမဟုတ်ဘူးလွယ်လွယ်လေးနဲ့ပေးတာမဟုတ်ဘူးเนาะဥပမာအဖြစ်ဆရာလိုက်ရှင်အိုက်ဘူးငါတို့ကိုပေးမလားမင်းတို့ဘာလုပ်မလို့လဲเนาะကျွန်တော်ကမေးပါမယ်ကျွန်တော်ကသူ့ကိုနှိမ့်ဆက်ချင်တယ်ကြာဘူးနဲ့ရိုက်ချင်တယ်လက်တီးနဲ့ထိုးကျင်တယ်တတွေးထွေးကျင်တယ်လက်ဝါးကားတိုင်းမှာတာနဲ့ရိုက်ထားပြီးတော့သူ့ရဲ့အသက်ကိုချုပ်စေကျင်တယ်အာမပေးနိုင်ဘူးကျွန်တော်မပေးနိုင်အဲ့လောက်စင်တော့မင်းတို့ကောင်းကောင်းမွန်မွန်မွေးစားပြီးတော့နော်အာပြုစုပြုထားမယ်စင်တော့ပြီးအောင်ဘုရားသခင်အလုံးမဟုတ်ဘူးဘုရားသခင်ကလူကိုပေးတဲ့ခါမှာလွယ်တာမဟုတ်ဘူးဘုရားသခင်အချစ်ဆုံးသားကိုပေးတဲ့ခါမှာစင်ရဲ့ဒုက္ခခံရတယ်တတွေးနဲ့ထွေးခံရတယ်ကြာပုနဲ့ရိုက်ခံရတယ်မွေးတာတောင်မှနွားစခွက်မှာတွားပြီးတော့မွေးရတယ်လူရှိသူရှိမှအရှက်တကွဲလက်ကွာကားရင်ထမ်းပြီးတော့အချင်းချင်းချော်လဲပြီးတော့ကရာနီကုန်းပေါ်ကိုတွားရတယ်ခုမှကားတွေမှာတာနဲ့ရိုက်ပြီးတော့ချိတ်ထားတယ်အောက်ကလူတွေကခနဲ့ကြတယ်ပြည့်ရပြူကြတယ်သူ့ကိုအဲ့ဒီလောက်ထိခံစားရလွယ်လွယ်နဲ့ပြေးတာမို့ဘုရားသခင်ကသူ့ရဲ့သားကိုပြေးတဲ့ခါမှာအဲ့ဒီလောက်တောင်ပြေးတာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုချစ်လွန်းလို့ပါသူမပေးရတဲ့တာအဲ့လောက်ကြီးလုပ်မယ်ဆိုရင်ပေးရမှာဟုတ်ဒါမဲ့ကျွန်တော်တို့ကဘယ်လောက်ချစ်တယ်လဲဆိုတာအဲ့ဒီမှာကျွန်တော်တွေ့ရှိရတယ်။ဒါလောက်ကြီးချစ်တဲ့ဘုရားသခင်ကကျွန်တော်တို့ကိုမပေးဘဲနေမလားတဲ့။သူ့ရဲ့သားတော်ကိုပေးတယ်ဆိုရင်ကျွန်တော်တို့ကိုခံစားရမယ့်ကောင်းကြီးမင်္ဂလာတွေစိတ်ငြိမ်တဲ့ဝမ်းမြောက်ခြင်းတွေဘုရားသခင်ကပေးမှာဖြစ်တယ်။မပေးဘဲမနေဘူးဆိုတာဒါကျမ်းစာပြောတာဘုရားသခင်ပြောတဲ့စကားဖြစ်တယ်။ကျွန်တော်တို့စိုးရင်ဆရာမရှိဘူးပူပင်ဆရာမရှိဘူးဆိုတာတွေ့ရတယ်။နမတုံမေခွန်းကဘာလဲဆိုတော့ကဲတင်ချင်းစိတ်ချရမှုတဲ့မေခွန်းဖြစ်တယ်။ယောမဘောဆာ833မှာဘုရားသခင်ရွေးကောက်တော်မူတော့သူတို့ကိုအဘဲသူအပြစ်တင်မိနေတဲ့။ဘယ်သူအပြစ်တင်မလဲဘုရားရွေးထားတဲ့သူကိုဖြောက်မရသူတီစီတော့သူကဘုရားသခင်ပေးသည်။ခုနကလူငယ်တွေတချင်းဆိုတဲ့ယေရှုတင်တယ်ဆိုတဲ့တချင်းထဲမှာအဲ့စာသားတွေကတကယ်ကိုအနှစ်တာရအင်မတန်ပြည့်စုံတယ်ဖြောင့်မတ်ခြင်းကိုအမွေပေးတယ်ဖြောင့်မတ်ခြင်းကိုအမွေပေးတယ်ဖြောင့်မတ်ခြင်းအမွေဆိုတာကကျွန်တော်ရဲ့ပြစ်မှားခြင်းလွန်ကျူးခြင်းအားလုံးအပြစ်လုံးဝမပြုတ်ဘူးတဲ့သူအဖြစ်နဲ့ဝိညာဉ်လူအတိတ်ဖြစ်နေပေးတယ်ဆိုတာ
အပြစ်တွေအများကြီးရှိခဲ့တယ်ဒါပေမဲ့ဘုရားသခင်ကပြန်မခြင်းကိုပေးပြီးတော့တခါမှအပြစ်မပြုတ်ဘူးတဲ့ original လူလိုပဲဝိညာဉ်လူကိုဖြစ်စေတယ်ဒါကြောင့်ယေရှုတိတ်တင်တယ်ဆိုတာအဲ့ဒါကိုပြောတာဒီနေ့ဘုရားသခင်ကျွန်တော်ကိုပေးတာပြောင်းမှတ်ခြင်းကိုအမူပေးတယ်ကျွန်တော်ကိုဝိညာဉ်လူအတိတ်အဖြစ်နဲ့ဘုရားသခင်ပေးတယ်ဘယ်သူမှကျွန်တော်ကိုအပြစ်တင်စရာအကြောင်းမရှိတော့ဘူးဘုရားသခင်ကိုယ်တိုင်အပြစ်လွတ်ထားတယ်ဖြောင်းမှတ်ခြင်းပေးထားတာစာသင်ကလာပြီးတော့အပြစ်တင်တင်ဦးမှာပဲဒါပေမဲ့ဖြောင်းမှတ်ခြင်းကိုတီးစီတာကဘုရားသခင်ဖြစ်တယ်ဆိုတဲ့အကြောင်းကိုအဲ့ဒီမှာကျွန်တော်တို့တွေ့ရှိရတယ်ဖြောင်းမှတ်ခြင်းကိုတီးစီတယ်ဆိုတာတီးစီတယ်ဆိုတာမြဲမြံစေတာဖြောင်းမှတ်ခြင်းဆိုတာကယ်တင်ခြင်းကိုပြောတာအဲ့ဒီကယ်တင်ခြင်းကတီးမြဲတယ်ဘာဖြစ်လို့လဲဘုရားသခင်ကလွတ်ထားတဲ့ဝိညာဉ်လူဖြစ်တဲ့အတွက်ဘယ်တော့မှမဆုံးရှုံးနိုင်တဲ့ကဲတင်ခြင်းကိုဘုရားသခင်ကပေးတယ်ကဲတင်ခြင်းစိတ်ချရမှုအဲ့ဒါကိုပြောတာအဲ့တော့ကျွန်တော်တို့စာတန်ကမင်းတို့မားနေတယ်နော်မင်းတို့ထင်တာမှမမလုပ်တာမှမမှန်ဘူးလို့ကျွန်တော်ကိုအပြစ်တင်ပါပဲအပြစ်တင်စရာကျွန်တော်တို့အဲ့ဒါတွေရှိမယ်ကျွန်တော်တို့ဗျာဒိတ်ချမ်းစနစ်အငယ်80မှာရေးထားရှိတယ်ထိုအခါဤလောကတဏ္ဍာန်လံငါလုံးကိုလက်ဖြား၍မာနစာတန်အမိရှိတော်ရှေးဟောင်းမွေဒီဟူသောငကားကြီးကို၎င်းသူနဲ့အတူတမန်တို့ကလည်းကောင်းမြေကြီးတို့ချလိုက်လေ၏ဘုရားသခင်ကစီရင်ပြီးသားပြီနော်စာသာမဏေကိုဘုရားသခင်ကစီရင်ပြီးတော့စာသာရောရှင်းဟောင်းမွေရောသူ့ရဲ့အပေါင်းပါအားလုံးကိုမြေကြီးမှာကန်ချလိုက်ပြီဘုရားသခင်နိုင်ပြီပြီဒါပြီကောလောသဲ2:7-9မှာဒုစရိုက်ပြင်းတဲ့လကောင်ဇာတိဤ၌လကောင်အယေဖျားလိချင်းကိုမခံတော့အဖြစ်၌၎င်းတင်လျက်ရှိသောတင်တို့ကိုခရစ်တော်နှင့်အတူအသက်ရှင်စီ၍တင်တို့အပြစ်ရှိသည်များကိုလွတ်တော်မူ၏ဘုရားသခင်ကစာတန်ကိုလည်းချေမုန်းပြီကျွန်တော်၏အပြစ်အလုံးကိုလည်းသူလွတ်ပြီငါတို့နှင့်စန့်ကျင်ဘဲဖြစ်သောဝိနည်းအထုံးအဖွဲနှင့်ဆက်ဆိုင်သောလက်မှတ်ကိုခြေဖြဲ့၍လက်ဝါးကနေမှရိုက်ထားလျက်ငါတို့စัจ जा ထဲကပယ်ရှင်းတော်မူပြီပညာတရားတစ်ထဲမှရှိတဲ့ထဲကနေကျွန်တော်ကိုကယ်နှုတ်ခဲ့ပြီကျွန်တော်ကအဲ့ဒီကိုကဲနုတ်ခဲ့ပြီအထုအမြအာနာစင်းနဲ့လူယူလေလူယူနဲ့ထင်ရှားစွာထုတ်ပြ၍လက်ဝါးကနေအာဖြစ်အောင်ပွဲကိုခံတော်မူပြီကျွန်တော်ဘုရားသခင်လောက်တာအင်မတန်မှအာကမခိုင်မာတဲ့ကဲတင်ခြင်းကိုကျွန်တော်ပေးလိုက်တာလက်ဝါးကနေမှာအမှုကိုပြုတဲ့အခါမှာဘာဖြစ်လဲ is paid in full အကျွေးအားလုံးဆက်ပြီးပြီကျွန်တော်ရဲ့အဖြစ်အားလုံးကိုလက်ဝါးကနေခရစ်တော်ယေရှုဘုရားဆက်ပြီးပြီဒါကြောင့်သူကအမှုပြီးသွားပြီလို့ပြောတာအမှုပြီးသွားပြီကဲတင်ခြင်းအမှုပြီးသွားပြီကျွန်တော်အားလုံးကစေကျော်ခြင်းကိုခံရပြီခံခတ်မြဲမြံတဲ့ကဲတင်ခြင်းကိုပေးပြီဆိုတာအဲ့ဒါကိုပေါ်ပြထားတာအဲ့တော့ကျွန်တော်ကမင်္ဂလာရှိတဲ့လူတွေဖြစ်သွားတယ်ယောမဩရစ4:6ငယ်ရှင်းမှာသူအတူဘုရားသခင်ဒီအကျင့်ကိုမထောက်ပေးလဲပေးတော်မူသောဖြောင့်မတ်ခြင်းကိုရတော်သူဤမင်္ဂလာကိုဒါဝိဒ်ရည်မှ၍ဆိုသည်ကဒါဝိဒ်ကဒီလိုပြောထားတယ်အပြစ်မှလွတ်ခြင်းဒုစရိုက်ကိုဖုံးအုပ်ခြင်းတို့ရောက်တော်သူသည်မင်္ဂလာရှိ၏တဲ့ဘုရားသခင်ခရစ်တော်ကလှုပ်ပေးလိုက်တဲ့အထက်မှာအပြစ်ဖုံးအုပ်လိုက်တယ်ကျွန်တော်အပြစ်ကိုကျွန်တော်ရဲ့အပြစ်အားလုံးကဒုစရိုက်ဒီအားလုံးကိုဖုံးအုပ်လိုက်တဲ့အတွက်ကျွန်တော်တို့ကမင်္ဂလာရှိတော်သူတွေဖြစ်သွားတယ်ထာဝရဘုရားအပြစ်တင်တော်မူခြင်းနဲ့လွတ်တော်သူတွေမင်္ဂလာရှိရဲ့ဝိညာဉ်လူတည်ဖြစ်သွားပြီးတဲ့နောက်မှာတခါမှအပြစ်မလှုပ်ဘူးတော့ဝိညာဉ်လူဖြစ်သွားတဲ့အတွက်ကျွန်တော်ကမင်္ဂလာရှိတော်သူတွေဖြစ်သွားပြီအဲ့ဒီကဲတင်ခြင်းကတကယ်ပဲခိုင်ခန့်မြဲမြံတဲ့အရာဖြစ်သွားပြီဆိုတာကိုဖော်ပြတာကျွန်တော်eternal security လုံးချုံစိတ်ချရတဲ့ကယ်တင်ခြင်းအကြောင်းကိုပြောတာပါခရစ်တော်သူကိုယ်တိုင်ကဘာပြောလဲဆိုတော့မတ်သေယောဟန်10 section 19မှာထာဝရအသက်ကိုငါပေးတိုးတိုးဒီပျက်စီးခြင်းနဲ့အစင်မပြကင်းလွတ်ကြလိမ့်မည်အဘယ်သူများထိုတိုးကိုငါလည်းမမနှုတ်မယူနိုင်ဟာခရစ်တော်ရဲ့လက်ထင်ကနေကယ်တင်ခြင်းပေးထားတဲ့ကျွန်တော်တို့ကိုဘယ်သူမှလူယူတော်လို့မရဘူးလို့သူကိုယ်တိုင်ကဖော်ပြထားတာဒါအပြင်ငါခမည်းတော်ဒီခတ်သိမ်းတော်သူတို့ထက်ကြီးမြတ်တော်မူသည်ဖြစ်၍အဘယ်သူများထိုတိုးတို့ကိုငါခမည်းတော်လက်ထဲကနေမနှုတ်မယူနိုင်ရဘုရားသခင်လက်ထဲမှာအဲ့ဒီတိုးတွေရှိတယ်ကျွန်တော်တို့ဒီဘုရားလက်ထဲမှာရှိတယ်အဲ့ဒီတိုးတွေကိုဘယ်သူမှမနှုတ်မယူနိုင်ဘူးမလူနိုင်ဘူးကျွန်တော်တို့ဒီနေ့သေချာယုံကြည်ထားတဲ့ကယ်တင်ခြင်းကစိတ်ချရတယ်ကျွန်တော်တို့တည်ရင်ကောင်းကင်နိုင်ငံကိုသေချာပေါက်ရောက်မယ်ရာဂိုင်းတို့အပြစ်ဖြစ်တယ်ဆိုတာကိုပြောတာကယ်တင်ခြင်းစိတ်ချရမှာနမလေးမိကွန်းကဆူတောင်းပြည့်မှုစိတ်ချရခြင်းဒီနေ့လူတွေဆူတောင်းတယ်ဆူတောင်းခြင်းပြည့်မယ်ဆိုတော့စိတ်ချရမှုကိုပေးထားတဲ့ကျမ်းပိုက်ဖြစ်တယ်သူပါသူမေးထားတယ်အပြစ်စီရင်တော့သူကဘယ်သူနည်းတဲ့
အသေးခံ၍ခံတီတာမကတေခြင်းမှထမြောက်၍ဘုရားသခင်၏လက်ရာတော်ဘက်မှထိုင်လျက်နေလျက်ငါတို့အဖို့ဆုတောင်းတော်သူကခရစ်တော်ပေသည်တဲ့ဒီမိကွန်ကအပြစ်စီရင်တော်သူဘုသူလဲငါတို့ကဘုသူကအပြစ်စီရင်အောင်မလဲအပြစ်စီရင်မစီရင်ဒီဓမ္မကကျွန်တော်တို့အတွက်ကိုဘုရားသခင်ခရစ်တော်ယေရှုဘုရားဘုရားလက်ရာမှာထိုင်ပြီးတော့ကျွန်တော်တို့အတွက်ကိုဆုတောင်းပေးနေတဲ့ယေပရောဟိတ်မင်းကြီးဖြစ်တယ်ဆိုတာကိုသူကအဲ့ဒါပေါ်ပြထားတာဘုရားသခင်ကကျွန်တော်တို့ကိုရွေးကောက်ထားတယ်ကျွန်တော်ကိုဖြောင့်မတ်ခြင်းကိုပေးထားတယ်ကယ်တင်ခြင်းစိတ်ချရမှုပေးထားပြီဖြစ်တဲ့အတွက်ကျွန်တော်ကိုဘယ်သူမှစီရင်စရာအကြောင်းမရှိတော့ဘူးနော်ဒါမဲ့စာတန်ကတော့ तू ကတစ်ချိန်လုံးစီရင်နေပါတော့ဆုံးတိုင်အောင် तू ကကျွန်တော်တို့ကိုစီရင်နေဦးမှာဒါမဲ့ဘယ်လိုမှစီရင်လို့မရဘူးဟေဘရဲ9:25မှာအချင်းသူတို့ဒီအချင်းသူတို့ဒီယေရှုအားဖြင့်ဘုရားခင်တန်တို့ချင်းကပ်ကြ၏ထိုသူတို့အပေါ်မှာကိုတော်သည်ဆောင့်လျက်ကာလအစဉ်အဆက်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်တော်မူ၏အစဉ်ကယ်တင်ခြင်းကဆိုတာကဘယ်တော့မှဆုံးချုံခြင်းမရှိတဲ့ကယ်တင်ခြင်းကိုပေါ်ပြထားတာကိုကျွန်တော်တို့တွေ့ရှိရတယ်ကျွန်တော်ကိုမစီရင်နိုင်ဘူးဘယ်သူမှမစီရင်နိုင်မစီရင်ယုံမကဘူးကျွန်တော်ကဘယ်ကိုရောက်မလဲဆိုတော့ခရစ်တော်ရဲ့တရားပလင်ရှိကိုရောက်မယ်ကိုရိန္သုတရားဆောင်9:30မှာရေးထားတယ်အပြစ်မစီရင်ဘူးကျွန်တော်ဒီကျွန်တော်ရဲ့အကျင့်ကြံမှုအားလုံးဒီခရစ်တော်ရဲ့တရားပလင်ရှိကိုရောက်တဲ့အခါမှာခရစ်တော်ယေရှုဖခင်ကကျွန်တော်ကိုဆုချမှာဖြစ်တယ်စီရင်ဖို့မဟုတ်တော့ဘူးကျွန်တော်ရဲ့ယုံကြည်ခြင်းကျွန်တော်ရဲ့လှုပ်ဆောင်ခြင်းအားလုံးအပေါ်မှာကျွန်တော်ကိုတရဖူးတစ်ခုစီတစ်ခုစီကျွန်တော်ကိုပေးမှာဖြစ်တယ်ဘုရားသခင်ရဲ့အမှုတော်မှာဆောင်ရွက်ခဲ့တဲ့အေဝံဂေလိလှူဆောင်ခြင်းအတင်းတော်တလှူဆောင်ခြင်းဓမ္မဥဆောင်လှူဆောင်ခြင်းဒါနာပြုခြင်းအစအဲ့ဒီအပေါ်မှာမူတည်ပြီးတော့တရဖူ၅ခုကိုကျွန်တော်ပြင်ဆင်ထားတယ်ဘုရားသခင်ကအဲ့ဒါကိုပေးမှာမကျွန်တော်ကိုအပြစ်မစီရင်တဲ့အပြင်အဲ့ဒီကောင်းကြီးကိုလည်းပေးမယ်ဆိုတာကိုအဲ့ဒါကိုဖော်ပြထားတာဖြစ်တယ်ခရစ်တော်ယေရှုဘုရားဘုရားရဲ့လက်ရာဘက်မှာထိုင်ပြီးတော့ကျွန်တော်တို့ဆုတောင်းနေတယ်ဆိုတော့ကျွန်တော်စိတ်ချင်နဲ့ပြောတာမဟုတ်စိတ်ကူးရင်လည်းပြောတာမဟုတ်ကျမ်းစာထဲမှာအဲ့လိုပဲပြောထားတယ်ခရစ်တော်ယေရှုဖခင်ကိုယ်တိုင်ကျွန်တော်တို့အတွက်ဆုတောင်းပေးနေတယ်ဆိုရင်မပြည့်စရာအကြောင်းလုံးဝမရှိဘူးရာဂန်နှုန်းအပြည့်ဆုတောင်းခြင်းပြည့်ဖို့ရန်အတွက်အမခံချက်အပြည့်ဝရှိတယ်ဒီနေ့ကျွန်တော်အယောက်စီတိုင်းတယောက်အတွက်တယောက်ဆုတောင်းပေးကြတယ်ဆုတောင်းဝိုင်းမှာကျွန်တော်အတင်းတော်အတွက်ဆုတောင်းပေးကြတယ်ဖခင်နာတဲ့သူအတွက်ဆုတောင်းပေးကြတယ်ဆုတောင်းခြင်းတွေအားလုံးကဖခင်တခင်ကကျွန်တော်ကိုပြည့်စေမယ်ဆိုတဲ့ဂတိတော်ရှိတယ်ယောဟန်15:9မှာတင်တို့ဒီငါနဲ့တည်၍ငါစကားဒီတင်တို့နဲ့တင်လေတင်တို့ဒီတောင်းချစ်သည်များကိုတောင်း၍ရကြလိမ့်မည်တဲ့ဒါခရစ်တော်ယေရှုဖခင်ကိုယ်တိုင်ပြောတဲ့စကား15:16မှာငါနာမကိုအမိပြု၍ခမည်းတော်မှာတောင်းသည်များကိုရမည်အကြောင်းတင်တို့ကငါခန့်ထား၏ဒီနေ့ဆုတောင်းခြင်းရှင်တကူနဲ့ဆုတောင်းခြင်းရဲ့ဂတိတော်တွေကဘုရားသခင်ကျွန်တော်ကိုပြောထားတဲ့အတွက်တေချာပေါက်စိတ်ချရမှုအပြည့်ရှိတယ်ဆိုတာကိုပေါ်ပြချင်တာဖြစ်တယ်နောက်ဆုံးမိကွန်းကဘာလဲဆိုတော့သာဝရမေတ္တာနဲ့သာဝရမေတ္တာတော့စိတ်ချရခြင်းအကြောင်းယောမ8:35မှာခရစ်တော်၏ချစ်ခြင်းမေတ္တာနဲ့ငါတို့ကိုအဘယ်သူကွာစေမည်နည်းတဲ့ဘသူကငါတို့ကိုခရစ်တော်၏မေတ္တာနဲ့ကွာစေမလဲဆိုတဲ့မိကွန်းကမေးတာမကွာစေရတာမကငါတို့ကိုချစ်တော်မူရသူ၏ခြေဆုတော်ကြောင့်ငါတို့သည်ထိုအမှုကိုခံစင်တွင်ပင်အထူးသဖြင့်အောင်မြင်ကြ၏ကျွန်တော်ကိုဘုရားသခင်ချစ်တယ်ကျွန်တော်ကိုခရစ်တော်ဘုရားချစ်တယ်အဲ့ဒီချစ်ခြင်းမေတ္တာကသာဝရမေတ္တာဖြစ်တယ်ဘယ်တော့မှမလျော့သွားတဲ့မေတ္တာဖြစ်တယ်ဆိုတာကိုပြောချင်တာပါကျွန်တော်ကမိုက်လွန်းလွန်းဆိုးလွန်းလွန်းငါမချစ်တော့ဘူးမင်းကအမွေဖြတ်ကြော်ညာလိုက်မယ်မင်းရဲ့ကယ်တင်ခြင်းကိုငါဖြတ်သိမ်းမလိုက်မယ်ဘယ်တော့မှမပြောဘူးကျွန်တော်ကိုချစ်တဲ့မေတ္တာကဘယ်တော့မှကျွန်တော်ကိုမကွာစေနိုင်ဘူးသာသမဏေကပြောတယ်ကွာစေနိုင်တယ်ကွာစေနိုင်တဲ့အကြောင်းတွေရှိတယ်ဆိုတော့အဲ့မှာသူကရေးထားတာဘာတွေလဲဆိုတော့စီရင်ညွညချင်းညင်းပန်းနေဆက်ချင်းမုတ်သိချင်းအဝတ်အချီးစီးရှိချင်းဘေးနဲ့တွေ့ကြုံချင်းအတက်ခံရချင်းမင်းတို့အဲ့ဒါလေးတွေ့ရင်တော့ဘုရားကိုချစ်နိုင်မှာမဟုတ်ဘူးဘုရားကမင်းတို့ကိုချစ်မှာမဟုတ်တော့ဘူးစာသင်ကဒီလိုပြောဒါပေမဲ့ဒီအရာတွေကြုံတွေ့ခဲ့တဲ့ရှင်ပေါလုကခရစ်တော်ရဲ့မေတ္တာနဲ့သူ့ကိုဘယ်တော့မှမကွာစေခဲ့ဘူးခရစ်တော်ကိုချစ်တဲ့မေတ္တာသူ့မှာလည်းဘယ်တော့မှမလျော့တော့ဘူးသူတယောက်တည်းမဟုတ်ကဘာအယောက်ယောက်ကိုတာနာပြုတ်သွားခဲ့တဲ့တာနာပြုတ်စရာတွေဆရာမတွေအများကြီးရှိတယ်။သူတို့လည်းပဲဒီဝိညာဉ်ကိုခံရတယ်။နှိမ့်ဆက်ချင်းခံရတယ်၊သမင်းငှချင်းကိုခံရတယ်၊အဝတ်ချီးစီးခံရတယ်၊တချို့တွေတပ်ဖြတ်ခံရတယ်။ဘလောက်ပဲဖြစ်ဖြစ်ဘုရားမေတ္တာကဘယ်တော့မှမယိုလျော့တော့ဘူး။မာတူရဆိုတဲ့ဘုရားသခင်အတွက်အာဇာနည်တယ်။နော်အသေးခံတဲ့သူတွေတားနဲ့ချီပြီးတော့ရှိတယ်။
ဘုရားမိတာသူတို့နဲ့ဘယ်တော့မကွာစေဘူးဆိုတာအဲ့ဒါကိုဖော်ပြတမန်တော်ရှင်ပေါလုကဒီအကြောင်းကိုရေးထားတဲ့အခါမှာအိမတာဒီနောက်ဆုံးအပိုက်ဒီမှာတကယ်အားရှိပါရှိကျွန်တော်တို့တွေ့ရတာခရစ်တော်ဤချစ်ခြင်းမေတ္တာဒီငါကိုငါတို့ကိုအဘယ်သူကွာစေမင်းနည်းတဲ့အကယ်စစ်ကူတော်တွေ့အကျွန်တော်တို့ဒီအစင်မပြတ်အသေးတတ်ခြင်းကခံရပါ၏တပ်ပူအောင်ထားတော့တူးကဲ့သို့အကျွန်တော်သူတို့ဘာမှတ်တတ်ကြပါ၏ဟုကျမ်းစာလာဒီနေ့အရင်စင်ရညုံညင်းချင်းညင်းစဲသိဆက်ချင်းမူးတိတ်ချင်းအဝှချီးစီးရှိချင်းဘေးနဲ့တွေ့ကြုံချင်းကိုမျက်ခံရချင်းသူအမှုကိုအဘယ်မှုဒီခရစ်တော်ရဲ့ချစ်ခြင်းမေတ္တာနဲ့ငါတို့ကိုကွာစေမလဲမကွာစေနိုင်ဘူးဘုရားသခင်ကျွန်တော်တို့ကိုအင်မတန်ချစ်တယ်ဆိုတဲ့အကြောင်းကိုအဲ့ဒါကိုဖော်ပြထားတာဒါမဲ့သူကဘာပြောတယ်ဆိုတော့အကြောင်းမူကတည်ခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေအထွတ်အမြတ်ဖြစ်စေအာနာတကူဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာလတ်တော့အရာဖြစ်စေအနိုင်ဖြစ်စေအမြင့်ဖြစ်စေဤအရာမှဆောက်ရအဘယ်နမိတ်တအရာများတူဒီငါတို့တခင်ယေရှုအားဖြင့်ခံရသောမေတ္တာနဲ့ငါတို့ကိုမကွာစေနိုင်ဟုငါသည်သဘောကျလေရှိ၏တမန်တော်ရှင်ပေါ်သူပြောတာတကယ်ပြည့်စုံတယ်ခရစ်တော်ကိုမုန်းလိုက်ဖို့ခရစ်တော်ကလည်းစွန့်လိုက်ဖို့ဆိုတဲ့ဒီဒုက္ခပြဒနာအားလုံးကို तू ကဒီမှာရေးချထားတယ်ဘလောက်ပဲကြုံရကြုံရခရစ်တော်မေတ္တာငါတို့ ਨੇ မကွာဘူးဘုရားသခင်မေတ္တာကျွန်တော်တို့အမြဲရှိတယ်အဲ့ဒါကို तू ကသဘောကျလည်းရှိတယ်ဆိုတာကိုဖော်ပြတာဘုရားသခင်ရဲ့ချစ်ခြင်းမေတ္တာကယုံကြည်စိတ်ချစရာရှိတယ်ကျွန်တော်တို့ကိုဘယ်တော့မှလောကလူလိုအနေထုတ်တာမရှိဘူးကျွန်တော်တို့ကိုအမွေဖြတ်တာမရှိဘူးကျွန်တော်တို့ကိုထောင်ထဲချပလိုက်တာမရှိဘူးကျွန်တော်တို့ကိုဖျားနာစေတာတွေမရှိဘူးကျွန်တော်ဘုရားသခင်ကတကယ်သူ့ရဲ့မေတ္တာကစိတ်ချရမှုရှိတယ်အဲ့တော့ဒီမေးခွန်း၅ခုတမန်တော်ရှင်ပေါ်လူကမေးပြီးတော့ဖြေတဲ့အခါမှာကျွန်တော်တို့ကိုအောင်မြင်ခြင်းအတွက်စိတ်ချရမှုပေးတယ်။ကောင်းကြီးမင်္ဂလာအတွက်စိတ်ချရမှုကိုပေးတယ်။သာဝရအသက်အတွက်စိတ်ချရမှုကိုပေးတယ်။စူတောင်းပြည့်ဝရန်အတွက်စိတ်ချရမှုကိုပေးတယ်။ဖခင်ရဲ့မေတ္တာအတွက်စိတ်ချရမှုကိုအပြည့်ဝပေးတဲ့အမခံချက်ကိုကျွန်တော်တို့ကိုပေးထားတာဖြစ်တယ်။အဲ့တော့နောက်ဆုံးအပိတ်ကတော့ဘာနဲ့ပိတ်ဖို့ပဲရှိတော့ယေရှုတော်ချီးမွမ်းဖို့ပဲရှိပါတယ်။ယေရှုတော်ကိုချီးမွမ်းခြင်းနဲ့အသက်ရှင်ဖို့ပဲဖြစ်ပါတယ်။ပြော၍မကုန်နိုင်တော့ဘုရားသခင်ကြီးယေရှုတော်ကိုအောက်မိ၍ချီးမွမ်းခြင်းရှိစေတည်းဘုရားရဲ့ယေရှုတော်မထိုက်တန်ဘဲနဲ့ကျွန်တော်တို့ကိုပေးတဲ့ဘုရားရဲ့ယေရှုတော်ကိုကျွန်တော်တို့ကလည်းသူများကိုမထိုက်တန်ပေမဲ့ခွင့်လွှတ်ခြင်းမထိုက်တန်ပေမဲ့ပေးကမ်းခြင်းမထိုက်တန်ပေမဲ့ချစ်ခြင်းဆိုတဲ့ယေရှုတော်၌အသက်ရှင်တဲ့ဘုရားရဲ့သားသမီးတွေဖြစ်ဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းဒီနေ့အဲ့ဒါလေးကိုဖော်ပြလိုပါတယ်အားလုံးပုံမှန်ဘုရားသခင်ကောင်းချီးပေးပါစေ